အားလုံးမင်္ဂလာပါတော်လန်ရေးအဖွဲ့အတွင်တင်ပိုက်ထိန်းချုပ်ထားတဲ့မြို့24မြို့အထိရှိလာပြီးရှေးလန်းစစ်မြေပြင်ရှိစစ်ကြောင်းတွေထံပြည်တော်စုဝင်ကြီးဦးလွင်ကိုလက်သွားရောက်အပေးခဲ့တဲ့တဲ့တဲ့အတူ NUG ရဲ့လေလိုင်းဗန်ဟာပထမဆုံးမြေပြင်မှာအခြေချတော့မည်လို့အသိပေးလာတဲ့တဲ့တွေပါတင်ဆက်ပေးခြင်းပါတယ်တော်လန်ရေးအဖွဲ့တွင်တင်ပိုက်ထိန်းချုပ်ထားတဲ့မြို့24မြို့အထိရှိလာဒီဇင်ဘာ24ရက်နေ့ခင်းပိုင်းအထိရရှိထားတဲ့အချက်လက်တွေအရတော်လန်ရေးတပ်ဖွဲ့တွေတိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့ပေါင်း24မြို့အထိရှိလာပြီးဖြစ်ပါတယ်။လက်တလောနောက်ဆုံးတင်ယူလိုက်တဲ့မြို့ဟာတအောင်းတမတော်ကနေဒီဇင်ဘာ22ရက်ကအပြီးသက်တိမ့်ပိုက်နိုင်ခဲ့တဲ့မန်တုံမြို့ဖြစ်ပါတယ်။တော်လန်ရေးအဖွဲ့တွေကတိမ့်ပိုက်နိုင်ပြီဖြစ်ပေမဲ့သတင်းအချက်လက်မရသေးတာကြောင့်ဒီစီးရင်မှာမပါသေးတဲ့မြို့တွေလည်းရှိနေနိုင်ပါသေးတယ်။အခုအခါလွိုင်းကောနမတူကုတ်ခိုင်မြောက်ဦးပေါက်တော်ထီချိုင်စားတဲ့မျိုးတွေကစစ်ကောင်စီတပ်ရဲ့ခြေကုပ်စခန်းတွေကိုတော်လန်ရေးတပ်ဖွဲ့တွေကတိုက်ခိုက်လျက်ရှိပါတယ်။ရှမ်းမြောက်မှာအောင်မြင်မှုတွေရရှိနေတော့လေ။ຫນွေဦးတော်လန်ရေးတပ်ဦးဖြစ်တဲ့ NUG MNOD ဝင်ကြီးများမြေပြင်မစင်းရဲသည့်အပေါ်ဝေဖန်နေကြချိန်တွင်စစ်တောင်းမြစ်အနောက်ကမ်းရှိရှေတန်းစစ်မြေပြင်မှစစ်ကြောင်းတွေစီအမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနှင့်လူဝမှုကြီးကြပ်ရေးဝင်ကြီးဌာနဝင်ကြီးပြည်သူ့လုံခြုံရေးနှင့်ကာကွယ်ရေးကောင်စီအဖွဲ့ဝင်ဦးလွင်ကိုလက်ကကိုယ်တိုင်တွားရောက်ပြီးရဲဘော်တွေကိုအားပေးစကားပြောကြားခဲ့ကြောင်းသိရပါတယ်။ကာကွယ်ရေးဝင်ကြီးဦးရီမွန်ရဲ့အမှစကားနဲ့လမ်းညွှန်ချက်တွေကိုစစ်ကြောင်းမှုတွေရဲဘော်တွေနဲ့တွေ့ဆုံကရှင်းလင်းပြောကြားခဲ့ပြီးစစ်ဒေသတာဝန်ရှိသူတွေနဲ့စစ်စင်ရေးရည်မှန်ချက်တွေနဲ့ပတ်သက်ပြီးအကောင့်ထည့်ဖော်မှုအခြေအနေတွေကိုလည်းသုံးသပ်ဆွေးနွေးခဲ့ကြကြောင်းအကြမ်းဖက်စစ်ကောင်စီအပိသက်ချုပ်ငင်းရေးအတွက်အဓိကကြားတဲ့တော့ချက်ဖြစ်တာကြောင့်အချင်းချင်းယုံကြည်မှုတွေတိုးတက်အောင်ဆောင်ရွက်ကြဖို့အထူးမှကြားခဲ့ကြောင်းသတင်းရရှိပါတယ်။ NUG လေလိုင်းအစိုးရရဲ့လေလိုင်းဗန်ဖြစ်တဲ့ຫນွေဦးဗန်ဟာကောလင်းမြို့မှာမြေပြင်ခြေချပြီးဗန်ကွဲဖွင့်လက်သွားတော်မူလို့ຫນွေဦးဗန်ဘက်ကအသိပေးလာတဲ့သတင်းနဲ့တင်ဆက်ပေးခြင်းပါတယ်။လေလိုင်းကဗန်ဆိုပြီးလေလွင့်မှာတစ်ချက်တစ်ချက်ထပ်ခုံနဲ့ကြွတ်ကြွတ်အိတ်လို့မလို့သူတွေကရေမောကြတယ်ကြောက်သားကြောက်ဆိုင်ကိုတောင်ဖြိုခွင်းနိုင်စွမ်းရှိတဲ့ခွန်အားကြီးမတဲ့လှိုင်းလုံးကြီးတွေကတော့သူ့အလုပ်သူတည်ငြိမ်စွာလုပ်ရင်တက်တည်ထူနိုင်ကြတော့မယ်မြန်မာနိုင်ငံရဲ့ပထမဆုံးသော digital ဘဏ်ဖြစ်တဲ့ຫນွေဦးဖွံ့ဖြိုးရေးဘဏ်ပထမဆုံးမြေပြင်ဘဏ်ခွဲမှຫນွေဦးချစ်သူတွေကိုမကြာမီကာလအတွင်းမှာဘဏ်ဝင်ဆောင်မှုတွေစတင်ပေးပါတော့မယ်လွယ်မဲ့ထင်လို့လှမ်းခဲ့ကြတာမဟုတ်နိုင်ကိုနိုင်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ຫນွေဦးခီးကြံကိုလမ်းဖောက်ခဲ့ကြတာပါအခုဆိုပန်းတိုင်ကိုမြင်နေရပါပြီပေါ်လာသမျှထိုးနှက်မှုအခက်ခဲတိုင်းကိုအားဖြည့်ယူရင်တဦးနဲ့တဦးလက်ချင်းခိုင်ခိုင်တွဲပြီးဖီနစ်ငှက်လိုနှလုံးသားနဲ့ပန်းတိုင်စီတို့အချိန်မပြတ်တဟုန်ထိုးအတူပြန်ကြမယ်ဆိုတာຫນွေဦးဗန်မှຫນွေဦးတစ္ဆာအဖြစ်ထက်လောင်းတိုင်တီအပ်ပါတယ်လို့ဆိုပြီးကောလင်းမြို့မှာအခြေချမိຫນွေဦးဖန်ရဲ့ပထမဆုံးမြေပြင်ဗန်ခွဲဖွင့်လက်တော်မီလို့ຫນွေဦးဖန်ဘက်ကအသိပေးလာတာဖြစ်ပါတယ်